အော်တိုဘာလ16ရက်နေ့ညနေခင်း2025ခုနှစ်မှာဖြစ်ပါတယ်ဒီနေ့ညကျွန်တော်တို့ဝင်ငှခြင်းတဲ့အကြောင်းအရာကတော့ချီဆောင်သိမ်းဆည်းခြင်းအကြောင်းကိုအဓိကထားပြီးဝင်ငှလိုတာဖြစ်ပါတယ်ကျွန်တော်ချီဆောင်သိမ်းဆည်းခြင်းနဲ့သက်ဆိုင်ပြီးတော့မှခံယူချက်တွေအမျိုးမျိုးရှိကြပါတယ်ဒီနေ့ခေတ်ကာလမှာထူးခြားဆိုတာပဲချီဆောင်ခြင်းဆိုတာမရှိတော့ဘူးဆိုတဲ့ဖွဲ့စည်းလေးပေါ်လာကြတယ်အမောဆရာကောင်းတော့တချို့ကြတော့လည်းပဲချီဆောင်ခြင်းဟာ2025ခုနှစ်စက်တင်ဘာထဲမှာဖြစ်မယ်စက်တင်ဘာ20ထဲမှာဖြစ်မယ်ဆိုပြီးတော့မှသူကအကျိုးကြီးကြိုခဲ့ကြတယ်လူတွေလွဲသွားခဲ့အမှကျမ်းစာမှာတော့သခင်ယေရှုခရစ်တော်ဘုရားကအတိအကျပြောထားပါသခင်ယေရှုခရစ်တော်ဘုရားချီဆောင်သိမ်းဆည်းခြင်းလာမဲ့အချိန်ဟုတ်တယ်သခင်ဘုရားကိုယ်တိုင်လည်းမသိဘူးကောင်းငင်တပါးနေလည်းမသိဘူးသမီးတော်တပါးတည်းပဲသိတယ်လို့သခင်ဘုရားမိန့်တော်မူခဲ့ပါဒါပေမဲ့တည်တည်ချာချာခရစ်တော်ပြန်လေစင်းကြွလာအောင်မှာဖြစ်ပါတယ်ဒီအကြောင်းအရာကိုလည်းပဲသစ္စာလုံးနဲ့ ORS ပရမတ်စာဆောင်ထဲမှာပေါ်ပြထားပါတယ်ခန်းကြီးလေးကခန်းကြီးလေးခန်းရဲ့16နှစ်မှာပေါ်ပြထားပါသခင်ယေရှုခရစ်တော်ဘုရားမိုးတိမ်ထိတဲ့အောင်ဆင်းလာပြီးတော့မှချီဆောင်ခြင်းသိမ်းဆည်းခြင်းအမှုကိုပြုပေါ်ပြထားပါမဿဲခရစ်ဝင်ကျမ်းခန်း25မှာလက်ဒီအကြောင်းအရာတိကျပေါ်ပြထားပါကျွန်တော်ကဒီနေ့ညနေမှာချီဆောင်ခြင်းအကြောင်းနဲ့သက်ဆိုင်ပြီးတော့မှကျွန်တော်စဉ်းစားမိနေရှိကျွန်တော်ခန့်ငယ်မပြောင်းလဲခင်တော့မှကျွန်တော်ကြားခဲ့ဒါကတော့ချီဆောင်ခြင်းဟာအင်မတန်နီးနေပြီဒါကြောင့်မို့လို့ချီဆောင်ခြင်းနီးနေတဲ့အတွက်ကျောင်းသားတွေကျောင်းတက်မနေနဲ့တော့ဒီဥစ္စာလည်းရှာမနေကြနဲ့တော့ကိုယ့်ရဲ့ဥစ္စာနဲ့ကိုယ်ပဲဒီတိုင်းပဲထိုင်စားရင်းနဲ့ဒီုံဂရီတရားဟောရင်းနဲ့ချိန်ကုန်ကြလို့ဆိုပြီးမှတ်ရရင်ကျွန်တော်ထင်ပါတယ်တို့ထင်တာမလွဲတော့မှတ်သားထားတာမလွဲခဲ့1985ပတ်ချာတော့မှဖြစ်မှာဖြစ်တယ်ဒီမှာဒီမှာတစ်ခေတ်ဖြစ်ခဲ့ဘူးဒါပေမဲ့ချီဆောင်ခြင်းမရောက်လာခဲ့သေးပါဘူးဒီနေ့လည်းပဲချီဆောင်ခြင်းရောက်လာမယ်လို့ကျွန်တော်တို့ခံမှန်းချက်တွေညှိထွက်လာအရင်နီးစပ်တဲ့အကြောင်းအရာတွေရှိတာဒါဟာတွေးလို့ဖြစ်လာတယ်ယေရှုနိုင်ငံဟာနိုင်ငံပေါင်းစုံတိုက်ခိုက်ခြင်းကိုခံရမယ့်ကိစ္စတွေယေရှုနိုင်ငံမှာတတိယဝိမာန်တော်ကြီးပြန်လည်တည်ဆောက်မယ့်အကြောင်းအရာတွေဒီအကြောင်းအရာတွေအခုမှတကယ်ပြည့်စုံနောက်တတိယဗိမာန်တော်တည်ဆောက်မယ်ဆိုလို့ရှိရင်ဝါနီမရဲ့တွေးဖို့ဝါနီမပြချပြီးတော့မှသူ့ရဲ့ပြအားဖြင့်ရစ်ဘူးဆိုခြင်းအမှုနဲ့ဆိုင်တဲ့ရတယ်လုပ်ရမယ်ဆိုတဲ့ကိစ္စတွေလည်းပဲအခုမှပြည့်စုံဖြစ်လာဒါတွေကအရင်တော့မရှိခဲ့ဘူးလို့ဒါတွေကတကယ်မရှိခဲ့ပါဘူးနောက်ရေစကြည်လအနာဂတ်ကျမ်းမှာပေါ်ပြတဲ့အကြောင်းအရာညွှန်းနေတာလည်းပဲဒီနေ့ခေတ်မှာမှန်ကန်တဲ့အခြေအနေတွေကိုအပြည့်အစုံဆက်ရောက်မနေ့တနေ့ကပဲ Hamas နဲ့ Israel နဲ့ပြန်ပြီးတိုက်ပွဲတွေဖြစ်မဲ့အကြောင်းအရာတွေဖြစ်လာတယ်။ဘရဂန်ငင်းချိုင်းတွေပြန်ယူပြီးမယ်ဆိုတဲ့အကြောင်းအရာတွေဖြစ်လာချစ်စွာသောညီကောင်တို့ကျွန်တော်တို့တတိထားရမှာချစ်လာပါမယ်ဆိုဒီကမ္ဘာမြေကြီးရဲ့ပြောင်းလဲမှုတွေဟာချီဆောင်သိမ်းဆည်းခြင်းအင်ပြန်နေပြီဆိုတော့ပေါ်ပြတယ်ဆိုတော့ပေါင်းပေးဖို့ပါ။အမှတ်ရတခြားသူတွေတော့ကျွန်တော်မသိဘူး။ဒီစက်တင်ဘာနဲ့အောက်တိုဘာလရပေါင်း30အတွင်းမှာကျွန်တော်ကမ္ဘာမြေငလျင်တိုင်းတာရေးစခန်းတွေကမြေငလျင်လှုပ်တဲ့အရာအမှတ်တမ်းတွေကျွန်တော်ကြည့်တာကျင်း3000ဒီကမ္ဘာလုံးမှာလှုပ်သွားတာအကြီးကြီးတွေရောသေးသေးတွေရောအားလုံးကျင်း3000မြန်မာပြည်တစ်ခုတည်းမှာနေပြီးအကျဉ်းရချီဒါတကမ္ဘာလုံးမှာတစ်ခါမှအဲ့လိုချီအောင်မဖြစ်ဘူးလေရဒါလည်းတကယ်ဖြစ်လာမသက်24မှာကျင်းဒါဟာဒုက္ခဆင်းရဲခြင်းအစပဲချစ်စွာသောဒီပေါ်မှာကျွန်တော်တို့ချီဆောင်သိမ်းဆည်းခြင်းမှာပါမဲ့သူတွေကယေရှုခရစ်တော်ဘုရားကိုမိမိတသက်ကယ်တင်ပိုင်ရှင်အဖြစ်စိတ်နှလုံးနဲ့ယုံကြည်နှုတ်နဲ့ဝန်ခံတဲ့သူတွေကယ်တင်ခြင်းကိုရောက်အဲဒီကယ်တင်ခြင်းရောက်တဲ့သူတိုင်းဟာချီဆောင်ခြင်းမှာပါရမှာဝမ်းနည်းစရာကောင်းတာကကျွန်တော်ပတ်ဝန်းကျင်မှာရှိနေတဲ့ကျွန်တော်ရဲ့ဇနီးတွေကျွန်တော်ရဲ့ခင်မွန်းတွေသားသမီးတွေမိဘတွေဆွေမျိုးတွေမိတ်ဆွေတွေဒီလူတွေမပြောင်းလဲနိုင်ကြဘူးသူတို့တွေတတိယပြီးကျွန်တော်တို့တွေပါဝင်ဖို့ဖြစ်တယ်ဆူတောင်းပေးယုံနဲ့မရတော့တဲ့အခြေအနေမျိုးလည်းဖြစ်လာပြီးကျွန်တော်တို့ကိုဖွင့်ရကျွန်တော်တို့ကိုဖွင့်ပြီးသူတို့ကိုပြုံးကလေးတရားဝင်ငါ့ဖို့အချိန်ပါဒီချိန်ဖြစ်တယ်ကျွန်တော်နားလေပို့ရင်တွေ့တယ်ဖြစ်တယ်ဆိုတော့ကျွန်တော်ဝင်ငါချိန်ပါတယ်အဲကြောင့်မဿဲ24မဿဲ25ချီဆောင်ခြင်းနဲ့သက်ဆိုင်တဲ့ကြောင်းအတိအကျပေါ်ပြနေပြီအခြေတုံးပြောပြမယ်ဆိုရင်တော့အများကြီးရှိကောင်းရှိပါလိမ့်မယ်ဒါကြောင့်လည်းကျွန်တော်ကျင်းချုပ်နေတဲ့ဒီနေ့ညမှာနေငယ်လေးကျွန်တော်ပြင်ထားပါတယ်ချစ်ဆောင်သောညီကောင်မများချီဆောင်ခြင်းကာလလေးရအင်မတန်နေနေအဲကြောင့်မိမိကယ်တင်ခြင်းရပြီးထားတဲ့သူတွေဖြစ်တဲ့အခါမှာက
တင်ခြင်းမရသေးတဲ့သူတွေအတွက်ကိုချင်းစားတဲ့စိတ်သဘောနဲ့အောင်ဆက်တတ်ကြရအောင်လို့တိုက်တွန်းပါရစေအားလုံးပေါ်မှာဘုရားသခင်ကောင်းချီးပေးပါစေ